让我哦就这这地这地我们要改呢啊这拉这你这太你杀这到这路太改呢白给上面说这地我们要改别人把你啊就这样别人爱用别人爱用这别人看到别都别人去啊第一点你是不是谁谁谁把我杀杀还有一位老婆的装想了解不要打门你了是吧打门你了他们那的悲伤打门你了也也打也嘛地铁站大门你路口嘞，然后也大，然后时间你也么贵，你都没要不呢？贵人地了别做，你过过少子都没要不呢？然后什么账啊了呢？呀，一这个，等下你叫娘们一年呢，贵人最差嘛，人家娘们。也记得了这个贵人也很多跑步看来呢今天你挂在人贵人不好做不贵人也能等我等我也很好我查了也很好比查了也很喜欢你贵人你都没要好贵人的了别做人过个不如嘛少去了没有贵人人少去了没有也还是嘛个少去了哎呀都一起的对啥呀不学习嘛了呢他们那大悲伤大门的老人也还也大也还嘛地的一天看嘛等俺路等俺的路挂嘛你不不论为家的我一天看等俺就比如挂你的的看那边等俺路啊嘛挂呀这一天等俺路啊说了个地高路路没有一直来了我没有对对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 对一九万年我一九年个贵个等俺全部求我们咯他提提他嘛提他嘛就那个嘛的了啊这样压着了哎乱乱差别了听他们的样差等俺求也求就快要没贵人也不啊但不啊鸡巴比如那个有这么多吧真的贵人不爱要来人啊大别是他吧哎呀我贵人我贵人我咋么你我咋么你我还要没时间你要么你都弄我没要不呀呀大呀嘛地铁是哪里有的地面面他比如你看见到那我就在家边送行为我们的那样自己在家边别让没打来喵喵动家家边给他们打我动手来给别老板把教室要放到路边里路边路边
七步空中的路呗，这些表段我就是要空段，这些经来我七步得高呢，阿姑不得高呢，娘奴不得高呢，让这些阿姨们表现呢，这些阿姨们表现呢，贵在心上不啊，天安波的波能等于等个空的波能等波。哎呀老板老板没破那帮五天比如谁个里我没有没比如嘛。就是生杀的没什么杀的。老板没什么说老板我麻烦的。当我人就老板，还是当我人老板，我可不能落考的，可不能的。哦，一年他妈，当那表表你的，还是可不能玩了呗？一年一年没别的，一年嘛没修，一年嘛别来，还别没出。别多别来，别的人你要多别来，这边也别那呗。第二，别的说咱那皮呀嘛，咱那白要你嘞，我这边老老多，不要空落了不？可不可以问呢？可不可以来？但我先，给你打这么老吧，皮不对路了就。皮来面的，皮来皮来软的，过着沙坡道坡，我坡你坡沙地边，东上你落的面光新鲜，别样的，多他的工别样的，骨头的表了，但我先看完那个，所以来多大的。你的爱用上臂来多大的做了你的爱用上臂来多大的做了爸爸多大的你的妈爸多大的讲的人怎么答应爸妈的呀我都没啥爸爸的可不能力但我是做你的爱用上你的做了你的爱用上你的台湾人其实话，卡贵亚也杀得切，苏尼所以切都切得。每代也其实话，卡贵亚变杀得切，这个你那个就切得，谁把那把切得，那面弄弄切得，还是每代表呢，他那里表这样。但我现在正在问秀言正在表态呀必用到楼比较必用的空把我们贴皮肤哎给你打给你打哦这个表你真不激励说的激励说的等地的激励打进步说的进步用得的进步批论的激励说的激励说的等地的激励的进步不说的激励的哎我激励的下一个你看他飘不着吗激励的扩大吧路这个表你表演一下的那里激励的你这里要买沙拉妈妈好茶当地要买家拉比别拉开了阿龙阿伯没有不足这么喜欢阿伯要先入来了我呀阿伯得不得开的阿伯先我的来了呀阿伯当地要买家拉比别
ဆင်ဟောတဲ့အနမတက်ခေါ်ရံပိုက်ခွတ်လန်တာပုပ္ပါခေါ်တင်နာပညာရတိခေတ္တောတန်လျာကြီးဟာအစမရှိဘူးခွဲမတိအတောအစရှိတယ်မတိအတောအစရှိတယ်ဆိုတာအစကိုမတိရဘူးလို့ပြောတာဘုရားရှင်ရဲ့တပည့်ကြညာတော်ရှိရင်အကုန်သိတယ်တန်တရားအစတာရှင်ဘုရားတန်ဟောမှာပေါ့ကွာတန်တရားဘယ်မှာစခဲ့တာပါကွာတန်ဟောမှာပေါ့နမတကောတန်တရားအစကိုမရှိတာကွာတော့အစမရှိတဲ့တန်တရားဆိုတော့မိမိတို့ရဲ့ကျင်နေခဲ့တဲ့တန်တရားခေရှိရဘယ်တော့မှကြောက်ဖို့ကောင်းလဲအထင်နဲ့အောက်ကကြီးအများဆုံးသွားတယ်။အောက်ကကြီးကျင်လည်းခဲ့ကြတယ်။တာနာနဲ့တွေ့တာတောင်မှအစ်ကပုတ်ရှိရှိကလုံးကျင်နေတာမဟုတ်လား။တာမန်ဆုံးတော့ပြောနေတော့ဓမ္မနဲ့မတွေ့ရရင်တော့ပို့လို့ပဲအစ်ကပုတ်ရှိကြည့်လို့ရှင်းတော့လွယ်တဲ့နောက်လိုက်ကျင်တော့တန်တရားခင်ရရှိခြင်းအောက်ဆင်ဘောလော်လော်လေးရဲ့အောက်ရှောဆင်ဘောလေးရဲ့အဘောတက်ဘောကတော်ချိုးစားရတာအောင်သောနန်းနဲ့တကယ်ကြုံကလေးမကိုရဘောကရှင်ဘောရဟန်းဘောကမြန်မြန်နုံနုံတောင်မမဆုံးဖြတ်နိုင်တဲ့ဘောကတစ်ခုအဖြစ်မြန်မြန်နုံနုံလေးလေးစားစားညနေမှာထဲပြီးတော့မှဆရာရတီလာရှင်ရတိလကိုကျန်တဲ့ခါတမရှိမှာဟာလို့ပြဖို့မလိုဘူးကိုကကိုမြန်မြန်နုံနုံနဲ့ဖြည့်ချင်းချိုးစားအထုတ်ဖြစ်ဖို့ချိုးစားပါချိုးစားအထုတ်ပေးကြပါခုနပြောခွင့်အလေးလေးတငါနေကိုနဲ့မကွာဘူးတော့အထူးတတိပြုနော်လားတော့တငန်းကျော်သွားရင်ကိုရမဟုတ်တော့ဘူးနော်ဝတ်ထားပြင်မဲ့ကိုရမဟုတ်တော့ဘူးနော်ဒီလပြန်တင်ဖို့ကိုတင်လို့မရဘူးနော်ပြန်ရှိမှဒီလပြန်ယူရတာနော်အယောင်ဖရားစရဖရားနဲ့ဖရားလိုပဲစိတ်ထဲမှာလေးလေးနဲ့အာယုံစိုက်ပြီးတော့မအာယုံချပါဖျားရှိခိုးတဲ့ဖျားလိုပဲအာယုံပြုတ်တရားဆိုရင်တရားလိုပဲအာယုံပြုတ်တန်ခါဆိုရင်တန်ခါလိုပဲအာယုံပြုတ်ကိုယ့်ရဲ့ဘဝဝင်တဲ့အော်ငါတန်ခါရှင်ဒီမှာပါနေပါလားငါတမအရှင်မဟုတ်ဘူးဇေနာကံဝင်တန်ခါအရှင်ဒီမှာပါနေတယ်ကောင်းတဲ့လောဘလုံးမဲ့ဆိုအလုံးကောင်းတဲ့ဘဝပဲကိုရှိရှိကြီးလုံးရဖြစ်ဖို့ကိုရှိရှိဆိုအောင်ရှောမှာအဘတော်ဘောတို့ရကျူစားရတာတမန်လေးနဲ့အဘတော်ရတယ်လို့လည်းမဟုတ်ဘူးမြန်မြန်နုံနုံလေးလေးစားစားကျူစားအထုတ်ပေးကြဗျာနာပြောတဲ့တတိယတော့နံပါတ်1ပဲဗျာတတိယနံပါတ်1ပဲတရားအားလုံးကိုအုပ်ချုပ်တာတတိယပဲလေကိုယ်တော်ပဲကိုယ်တော်ပဲလောလောတဲ့တတိယနဲ့ပညာရှိပါတာနဲ့သီလသမารိပညာတေခာသုံးပါးကိုလမ်းကြောင်းခင်သုံးမဖို့နေပံကိုဥတ္တချေပန်းတိုင်းသာစားလည်းအဲ့တိုင်းမဝလည်းအဲ့တိုင်းမနေလည်းအဲ့တိုင်းမဒီမူတိုင်းမတလန်းနဲ့ပဲရှိတယ်မဖို့သွားလည်းလမ်းဒီတလန်းနဲ့ပဲရှိတယ်တတိပညာဝရှိကအမြဲတမ်းသာသီလသမารိပညာတေခာသုံးပါးကိုအမြဲတမ်းလမ်းကြောင်းခင်မ
အဖို့နေပါဘူးအမြဲတမ်းဥတက်ချက်ပန်းတိုင်းဒါအဲ့လန်းတဲ့တော့ရင်အဆွမ်းစားတဲ့နေပါရောက်ကြောင်းပဲဗျာဆွမ်းစားတဲ့နေပါရောက်ကြောင်းပဲဆွမ်းစားမှနေတဲ့ဆာမတိကြတိကြတယ်ကြည်ကြရဲဆိုရင်တရဏဂုံလေးစိတ်စိတ်ထဲထဲသီလစိတ်ထဲထဲအတ္တသမารီစိတ်ထဲထဲဝိပဒနာအတိစိတ်ထဲထဲအဲ့ဒါဘာလို့လဲပန်းချိုးပစ္စည်းတဲ့ဓမ္မလူသားရဲ့ခန္ဓာကကုသိုလ်ပန်းတိုက်တဲ့ကုသိုလ်ပန်းတိုက်ဆုံးပေါင်းပြတာဗန်သွင်းတာဗျာမှတော့ဗန်သွင်းတာကအစစ်သွင်းတာမှဖြစ်ရအောင်တတိကြည့်ထားပါဗျာဗန်သွင်းနေဆိုတာဒုက္ခတွေငြိမ်ဖို့ကိလေသာတွေလောဖို့ပဋိယဘုရားနိဗ္ဗာန်တရားရအောင်ကြည်စီပြုနိုင်ဖို့ရှင်းပါလေပါလေလေးနဲ့ဗန်ဓမ္မထဲရပါပန်းချိုးကောင်းမှပန်းသွင်းရတာတွေ့ရမှာလေဆန်စားရတိလာဆန်ဖုံးပေးတယ်တရဏဝန်ဆန်ဖုံးပေးတယ်မေတ္တာဆန်ဖုံးပေးတယ်မာရီဆန်ဖုံးပေးတယ်ဝိပဿနာပညာဆန်ဖုံးပေးတယ်ဆိုတော့ဆိုင်တော်ရင်နေတော်သွားမယ်ဘုံနေမှာရောက်ကြောင်းတရားကောင်ကပါနေတော်တာကိုရစာရီရအောင်ပြတာပြန်ပစီဥစ္စာအရင်ရှာသုံးပြတို့အတုတဲဆိုအဲ့ဒါပဲဗျပစီဥစ္စာအရင်ရှာသုံးပြအတုတဲပစီအလုံးတရားပေါင်းရင်အတုံးချမှုအကြောင်းပြုတော့၃မျိုးပဲရှိတာကိုတေကိုသုံးမယ်နေပေတန်သူပေမယ်လူတန်သူလူမယ်သုံးအမိုက်ပြေလာတော့ဆုံးပြေမယ်ဒါပဲတာနာနဲ့တွေ့ရတာအမိုက်ဖြစ်တာတောင်းမှအတုတဲနေနေနော်ရှင်ရလဟလာရင်ပြင်မသွားရအောင်အဖို့တန်ဒီနိမန္နမတုံးချရအောင်တီအောင်နားလဲအောင်သူပေါအောင်စိတ်ပါဝင်စားစားနေလုံးသွင်းအောင်ကြည့်ကြည့်စားပေးရမှာအမိုက်ကိုတော့တို့ထဲရရတေကိုသုံးနေသုံးနေသွားစားဟောနေကြမ္မာရည်လေးချက်ပဲအဲ့ဒါကိုပြောတာစာဝေနေကြမ္မာရည်ပန်သွင်းတာပန်သွင်းတာဒီကုသိုလ်ပန်တိုက်ချဖြစ်တဲ့ခန္ဓာထဲမှာပန်သွင်းတာအဖို့တန်ပစ္စည်းတွေသွန်းတာသွန်းတော့အောရှိရသီလာရန်ထားတယ်သီလာပန်ချိုးလေးထည့်ထားတယ်သရဏဂုံပန်ချိုလေးထည့်ထားတယ်မေတ္တာပန်ချိုလေးထည့်ထားတယ်ဝိပဿနာပန်ချိုလေးထည့်ထားတယ်တော့အချမ်းရံနဲ့ထည့်ရတော့တော့အများမှာပေါ့ဆိုင်တော်ရင်ဒီမှာတို့ရအများကြီးတက်လာစားရလဲတုန်းနေဝတ်တော်လဲတုန်းနေနေတော့လည်းတုံးနေရှိဝါ30တော့လည်းတုံးနေအမတ်မလို့ပြန်တော့လည်းပဲအရင်တောင်းမပြန်မရအရှုံးကြီးဖြစ်နေတတ်တယ်ဗျာရှင်ရဟမောအတော့ကျင့်သုံးလိုက်နိုင်ရမယ်ကိုကျင့်တိခါတိလာတရားဆောင်အားကြီးများတယ်မဟုတ်လားအမတ်မလို့ရင်ပါဒမရဖြစ်ကောင်းတဲ့တန်တရားချုပ်တဲ့ခါကြာသွားရင်သွားပြန်ရောအဲ့လိုမကြရအောင်
Thì cái chồng gái ngài yóc cha quả nổi, yóc cha quả yóc cha. Xem bố anh ấy đang nói xem phía thả hệ. Dạ hả bố anh ấy đang nói dạ hả phía thả hệ. Mà bố trọt đó, yó trọt đó là ngàm lúc phú hệ. Tí tí chá giá lì lì xa giá miền miền nô nô. Đang bố thả bí lông mê, sở rơ xe mô nè. Dạ khá thị mà. Kong sang tati, nha nha kai, cho dạ. Dạ tati sở rơ kì lì tàu alun nai nè tê ya. Tadi ya kile tau alunan nai ne. Kile tau. Tau zin kwe vira ma. Anna yu pe sha pe nai ne. Pinyas suja nyanga. Dukha abo ma anna yu lomo nai ne. Akong song te ya napa. Elu tua dukha ne kile ta mui ya ba kaya kaya wo. Anna yu lomo bo ya dukhu ma tua akong song apie. Tiya lunga ma uza pita la tati ni pinya kongsong na pa lan yonga tila tamari pinya tikha taomba sa la tila me watwa la tila me niro la tila me siwa donzaru la tila me siwa yong chama vino ya chama la chama muwa chambyu Kutu lau ta di lame. Tuza ato yama. Kuma ya la ha bani ni ma lau lau. Tia tomba. Tila tamari penya. Tila tamari penya. Jaya lan. Tila ga. Kilita achan zari. Anayu. Peshar. Toka achiza rivo nayo lomore. Tila konde kao swetar. Noga bare toka nekrida o ton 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 piete. Tila ura swetarete. Swebido te aasere po tembalete. Ashemia utila jova pia, jova pia. ที่คุยอะไรดันน่ะมาอเมริกามาคุยมาก็แล้วดันจะเซมิโรเทรนต้องไปว่าเพียร์เซมิอาชิมาไปคุยเหี้ยปัวเทนเดมาว่าเซมเพียร์จอบไปว่าเพียร์จอบไปว่าเพียร์ทีละว่าเมียนเทมิโรมาแต่อันนี้เมียนไปเลยอะตัวเรียกิเลสอะไรสักอย่าง อัลลาซาซวะปริยุกตานะสิเตมะตาจวะตองจันนี่แหละกิเลสตัวอัลลาซาขอละอัลลาซาซะยะติเสยมะญิงเตมูจองชงชงชงเนี่ยเปียสาเจละชงนาเวยะสาเตละชงนาเวยะสาปะละชงนาเวยะเสวุเลสมะมะเสวละ รถกาเตียสกนาท่องแลมซวยกูยะเปบิกานาท่องญาเวยันตั่วตั่วละเวญาเวกาตั่วแลมะเปบิยันตั่วตั่วละเวเอาตมารีสระเวสิกะเลยญิงแลญีออกญิงแลญีเออออกญาเมลงบะพ่นไปเนี่ยละออกสิเตตั่นเซนตั่ว สังสังไปได้เตียตวาริยกิเลสละสาริโวอนายโยเปชะเรทุกขะละสาริโวอนายโยหล่อมหมดเลยอย่าชาไปเลยอนายโยหล่อมหมดท่านอย่าชาไปแล้วอย่าชาเลยสระอ่ากิเลสละ นี่ล่ะทุกข์เอาก็ทุกข์อศีลทุกข์ทุกข์ဆိုတာညာအောက်ကနေရတယ်เนาะညာဘောမတက်ရဘူးเนาะနေရာချတာနေရာချတာရှင်ရတိလာပဲနဲ့ဒီလိုပါပဲအရှင်ညာဥတိလာကြောက်ပြပါဆိုရင်
Pinyam jalo duka duka nyauga pinyauga niare no duka apo nyabo ma duka mte ya bu no ale yo lo lo ara me pia hu ba ya si sin kaung na ma ri le lo ba le ta la sa ri ara ri wo နိုင်ရတယ်ဖယ်ရှားတယ်ဒုက္ခလက်စားတွေကိုနိုင်ရတယ်လောင်မောတယ်သမာဓိဆိုတဲ့ဂုံတိတ်ခါကိုဆွဲယူထားလိုက်တယ်တဲအားနဲ့မြင့်ပေးလိုက်တယ်ဆွာနဲ့မြင့်ပေးလိုက်တယ်ခန္ဓာရတိခါကြောင့်ရှင်ဟာဂုံတွေကိုတဲလို့ကိုဟာကိုလည်းပြန်ကြည့်ကြည့်လို့မဝအဲဥထုံနာတို့တည်ထုံကြီးဆိုပေမဲ့လေဒီလားချက်တရေနဲ့သမာဓိချက်တရေနဲ့ပညာချက်တရေနဲ့တော်တော်တင့်နေထဲဝါလာဟဲ့ချက်တရေတည်းရှိပါလားလို့ကိုယ့်အဝကြည့်ညိုပြီးတော့နေရတယ်ပြေနော်အဲ့တော့ကိုယ့်အဝကြည့်ညိုခံနိုင်အောင်လည်းစူးစမ်းပေးရပညာကြတော့ဝိပဿနာကိလေသာအနုစားရမျိုးမပြုတ်သေးလို့အမြင့်တော်နေတဲ့ကိလေသာအနုစားရအဲ့ဒါတွေကိုယုံနာကြမှာဖြစ်ဖြစ်ရှုရနေဆွဲထုတ်တာဟဲ့ကိလေသာတွေထွက်ခဲ့ဟဲ့ထွက်ခဲ့ဟဲ့ကိလေသာတွေထွက်ခဲ့ဟဲ့ဆွဲထုတ်တာဆွဲထုတ်တာတန်ဒီယဝဲစင်ရယူပြိုလဲတော့အတင်တွန်လဲတယ်ပညာလေဝိပဿနာရှိတဲ့တန်ဒီယဝဲစင်ရပြိုလဲအောင်လဲတာပြအဲ့လိုတိတ်ခတ်တော့မှာတာဝန်တီတီတီတာဝန်နဲ့မိခင်ရှစ်ပါးကိုတိတ်ခတ်တော့မှာလို့ပေါင်းထားတာပါဗျမိခင်ရှစ်ပါးပါသမารိတိသမသင်္ကပ္ပသမဝါစာသမဂမ္မတသမအစီဝသမဝေမသမတိသမသမရိဆိုရဲပြေကရှိပါအဲ့တော့ဥစုသုံးစုခွဲပြီးကမှာတစ်ခါသုံးပါတော့ဟုတ်လားဒုက္ခနဲ့ကိလေသာအသက်ပြန်အားကြီးလို့ကဲအပြန်ရှင်းရမယ်ကွာကျိုးစားရမယ်ဟေးဆိုပြီးတော့ပြေကရှိပါကတစ်ခါသုံးပါတောင်းဝန်ယူပြီးတော့မှသူတော်ကောင်းရဲ့သဏ္ဍာန်မှာတော်ဝင်ချင်းညောင်းထမ်းဆောင်ပေးတယ်ဗျအဲ့ဒါကိုမြန်မြန်နုံနုံနဲ့ဘောပေါနာလဲပြီးတော့မှပုံချတာပေါ့နေရာတရတံပေါ်ထားပြီးတော့မှနားလဲတာပေါ့သူတိထားပြီးတော့စူးစမ်းကြရမှာဘုဘလနာယုံနာခန္ဓာရှိဝညာနဲ့ညောင်းချီပေးတယ်ခန္ဓာမှာပညာရှိတယ်ပရမတ်ရှိတယ်ပညာဆိုတာကစကားပြောဖြစ်ရုံလေးရဲ့အလုပ်ဖြစ်ရုံလေးရဲ့တကယ်ရှိတာမဟုတ်။သူတို့ဘာပဲသူပဲဝါကိုယ်နာမည်ကဖယ်နေညာနေတာပညာတဲ့။ပညာကစကားပြောရုံပဲအလုပ်ဖြစ်ရုံအပြစ်လို့လို့အလုပ်ဖြစ်ရုံလေးပဲ။အမှန်လည်းမသိဘူးအဖို့လည်းမငြိမ်ဘူး။ပရမတ်ဆိုတာကမှန်လက်သိတယ်အပူလည်းငြိမ်းတယ်တိုးတိုးစကားပြောဖို့မလွယ်ဘူးပရမကစကားပြောဖို့မလွယ်ဘူးသူကဥက္ကဏ္ဍငါးပါးနေကောင်းလားဥယုံဏနှစ်ပါးကျမ်းပါရဲ့နော်ဘယ်သူမှဆက်ကြည့်မှာမဟုတ်ဘူးဗျပရမနဲ့စကားပြောလို့ဖြစ်ဘူးဗျဥက္ကဏ္ဍငါးပါးကျမ်းပါတယ်နော်ရှင်ကဏ္ဍငါးပါးဒီကောင်းမလားအစကားပြောဖို့မလွယ်ဘူးကွာ။ဒါပညာကစကားပြောဖို့အလုပ်လုပ်ဖို့ပရမကအမှန်သိဖို့အပူရင်းငြိမ့်သွားဖို့လို့အဲဝိပဿနာရှုရဆိုတော့ဒုက္ခတောင်ဖြိုးတဲ့အလုပ်ပဲကိလေသာတောင်ဖြိုးတဲ့အလုပ်ပဲလုံးနဲ့ဖြစ်ဖြစ်အကြောင်းကြောင့်ယုံနံဖြစ်တယ်အကြောင်းရှိတဲ့လောက်ယုံနံဖြစ်တယ်အက
장시들로요나피때피라로래괴미래요나떡구말레마빠보디자니아니지래라다마아띠리네시켄지래라피라로래괴미래요나떡구마마빠보미안해달래마뼈네쿠피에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 빼哎哟那里这些都没有拿我妈婆过呀看他妈这些都拿我妈婆就这么听他的阿妹的乱要把这个娘就这么拿你妈婆别说别别别说别别乱那里别别个哦也没事的你这个也有စီစီဆက်ဆက်တည်ချာချာစိတ်ပါလက်ပါကြည့်ရလို့ရှိရင်ဝိပဿနာသဘောပေါက်ပါလေမကြည့်ရအောင်ပေါက်ပါဦးရဒီတမရှိတဲ့ရေတွေကံဘောကပြတ်သွားသွားရင်တိုင်းနဲ့လမ်းပြောဟောမမြေတမရေတွေမြင်နေမဟုတ်လားမြင်ပါတယ်ဗျာမနေ့ကရေတွေပဲကိုသူပြောလိုက်ရံပြောလိုက်ထားတယ်။မနဲ့မှန်ဘူး။ရည်ရည်မြင်ပါတယ်ဗျာ။မနေ့ကရည်ရည်ပါပါ။မနေ့ကရှိတဲ့ရည်ရည်ပဲကို။မနေ့အစောကြီးကရည်ရည်ညာညာမောချုပ်စီနေတာပဲမို့လား။မြင်ပါတယ်ဗျာ။သူပြောတာရံပြောတာမှန်ဘူး။ကဲတေချာအောင်ကွာမြေထဲရှင်ဤကသွားချင်မယ်။တေချာချင်တယ်ကနေရောက်လာလေဖြတ်ကနေစီးသွားလေဖြတ်ကနေအသေးကအစားထိုးလိုက်ဖြတ်ကနေရောက်လာလေဖြတ်ကနေစီးသွားလေဖြတ်ကနေအသေးကအစားထိုးလိုက်ဖြတ်ကနေရောက်လာလေဖြတ်ကနေဆိုစီးသွားလေဖြတ်ကနေဆိုကျင်းစင်အစားထိုးလိုက်ဩဟော်ပီဟော်ပီအောင်စီးသွားတဲ့နေရာမှာအတေအစထိုးတော့အကြာလေးတောင်းမှမပေါ်ရအောင်မြန်လုံးအားကြည့်လို့တဒန်းနဲ့တင်လိုက်တော့ပါလားအတေအစထိုးဝတိမြန်လုံးတော့တဒန်းနဲ့တင်လိုက်တာဖဲမနည်းရရရှိတော့မှာတယ်လေပထမမိနစ်ကရေထောင်ဒုတိယမိနစ်မရှိတော့ဘူးအလိုမြင်တဲ့လေပါလားတေချာကြည့်လိုက်တော့မှာအတိတ်ကြီးတော့မသိတာရတာတွေကမင်းမဲဆိုနေရံပြောရံပြောတဲ့တပါမှာပဲကြွအဲပြေဆိုပြေပြေဆိုပြေဝိပဿနာဆိုတာကပ်ပြီးတော့ခွာလာတယ်ကွာဩဒါနာရောသရဏဂုံတော့သီလရောအတ္တသမားကြီးတို့ဒါတွေကကတ္တာကတ္တာဒါနာဒါနာရအောင်ချင်ကြရတယ်။သရဏဂုံသရဏဂုံရအောင်ချင်ကြရတယ်။သီလသီလရအောင်ချင်ကြရတယ်။မေတ္တာမေတ္တာရအောင်မေတ္တာကံတချင်ကြရတယ်။ဝိပဿနာကြတော့ကတ်ကလည်းတော့ဟုတ်ပြီ။အချောင်းကြောင့်ဒုနာပေါ်လာတယ်။ဖြုတ်ခဏပြေဟဲ့ဒီဘောင်းဟဲ့ပြန်တော့မလား။ပြန်တော့မယ်။နေတော့နေဖို့ပြန်မယ်အဲရတော့ခွာအာနိစာအာနိစာတော့ခွာတဲ့စကားပြေဒီလိုခုလာခုပြန်နေအဲ့တယ်တော့မလို့ချင်းမလို့ချင်းမလို့ချင်းကိုယ်ကခန္ဓာကိုယ်မှာရောက်လာတဲ့ယုံနာနဲ့အကုန်လုံးမြင်နေတဲ့အောင်မြင်နေလို့ပါခုလိုအဲ့တယ်များတာဆိုမလို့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 အာနိစာအာနိစာမခိုင်မြဲဖို့မခိုင်မြဲဖို့လည်းမနခွာတာခွာတာမင်းအပေါ်မှာတွေ့တာမငါမရှိဘူးကွာငါမကြိုက်ကွာဒါမျိုးတော့ငါမကြိုက်ခန္ဓာကြီးမင်းဒီလိုလုပ်ပုံတော့ငါမကြိုက်ကွာဆိုတာဒီပဲအနေနဲ့အာနိစာအာနိစာကဲကပြတ်တော်လဲရိုက်ချက်ကပြင်းနေဗျာရှင်စီတော့ပြတ်တော်လဲဒီတိုင်းမပြတ်ဘူးပြေပြေတော့ခနေချာပြေပြေတော့ခနေချာစွာနားတော့မကြရဘူး
ညာနဲ့တရားကြည့်မှာသူရရချက်တည်းရတယ်ရှေ့အပြက်လာဟိုးနောက်ကအိုယုတ်တယ်နာယုတ်တယ်ပေါ်တော့တာဗျအိုယုတ်တယ်နာယုတ်တယ်ပေါ်လာတယ်ရချက်ပြန်တာအော်နတ်ပြည်မှာနတ်သားနတ်သမီးတွေရဲ့ယုံနိုင်ကြတော့ဖြစ်ပြည့်ရှိတော့ရှိတယ်ဒါပေမဲ့ရိုက်ချက်မပြင်းဘူးရိုက်ချက်မပြင်းတော့နတ်ပြည်မှာဦးလာလည်းမရှိနာလာလည်းမရှိဟိုးတည်သွားတာတော့အလောင်းမကြံဘူးတဲ့နတ်ပြည်မှာကြတော့ဦးလာမရှိဘူးနာလာမရှိဘူးတည်တာလည်းအလောင်းမကြံဘူးအယောင်ဥရဏရာတိဆုံးတာဖုံးကထားတဲ့နတ်ပြည်တွေဘာဖြစ်လို့ဖုံးထားတာလဲစီစဉ်ချမ်းသာရဖို့ရလှဲ့ခါထားတဲ့အာယုံတွေနတ်စီစဉ်တဝါကြီးခံစားနိုင်ကြပါစေစုခအာယုံကတသက်လှဲ့စားထားတာပါယုံနာနေရာလှဲ့စားထားတာပါပြုပြည်ကြတော့ဥရဏရာတိဆုံးတာဖုံးကထားတဲ့လူပြည်တွေဟုတ်တော့လေဟိုရုပ်တင်နေရှာရှာပြရတယ်။နားမလို့လေနားရုပ်တင်နေရှာရှာပြရတယ်။ဟာလောကမွေးလုံးကဝဲဝဲဝဲနေလာလားမလားကွ။နာတာနေစားလာတာပဲလေ။ဝဲဝဲဝဲနေခါလေ။လူခန္ဓာလူခန္ဓာဟိုရနာရာတည်ဆုံးတာပွင့်ကထားတဲ့လူပြည်တယ်။အလိုပွင့်လာရတယ်လေ။အော်လူဘဝလူဘဝဆိုတာဓမ္မကအထီးကလေ။ဘုရားအလုံးတော်ဒီပါရမီဖြည့်တာ။နတ်ပြည်ကိုသွားတယ်ခဏပဲနေခဲ့တာနော်။နတ်ပြည်ကပါရမီဖြည့်လို့ရတဲ့နေရာမဟုတ်ဘူး။ပါရမီဖြည့်လို့ကောင်းတဲ့နေရာမဟုတ်ဘူး။မတွင်ဘူး။ခဏပဲနေခဲ့ပြီးတော့ဒီမုတ်ဒီမရဏခေါ်တဲ့အထိတ်တန်ကွယ်လွန်ခြင်းနဲ့ကွယ်လွန်ပြီးကမှလူပြည်ပြန်လာတာလေ။သူမိလာပါမိဖြစ်လို့ကောင်းလာတယ်။သူမိကဓမ္မအဖြစ်တည်ကောင်းလာ။ဩရဏဒတိဆုံးတာဖွင့်ကထားတဲ့လူပြည်တွေကုသိုလ်များစွာရဖို့ရာတွန်းကပေးတဲ့လက်ဆောင်ကြီးဒုက္ခတွေအလုံးကလက်ဆောင်ပေးတာတွေဗျာလူဘဝလည်းလက်ဆောင်ပေးတာတွေတွန်းပေးတာတွေညံ့ညံ့ဟဲ့ညံ့ညံ့ကွာဟဲ့ဒီဆက်ဆက်မလို့ညံ့ညံ့ဟဲ့ဆိုပြီးတော့တွန်းပေးရတယ်နော်တွန်းကပေးတယ်လက်ဆောင်နေလက်ဆောင်ပေးတယ်ဒါလူဘဝကအဓိကလုပ်ငန်းကကုသိုလ်လုပ်ငန်းဆိုတာသိကြရဗျာစိန်ခံရမယ်ဘဝမဟုတ်ဘူးဗျာအရေးမှာလို့လူလိန်ခံရမယ်ဘဝလည်းမဟုတ်ဘူးဗျာဓမ္မကိုအတိညာနဲ့ဒီမှာပါနဲ့ကျွမ်းကျင်စွာနဲ့ယူတတ်ဖို့ယူရမယ်အရာတွေပါအဲ့ရိုက်ချက်ကပြင်းတဲ့ကြောင့်အိုလာတဲ့အိုရုပ်တွေပေါ်နိုင်ဦးတယ်ပေါ်တယ်ဒုက္ခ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 လို့ဆိုလိုက်တော့ခွာတော့တာဗျငါကွာအာကိုစီရမလားမလားအောင်မေးတယ်ရောက်လာနေရိုက်တော့တာပါလားကိုကနေကိုညင်းနေလိုက်တာခဏကြီးလည်းဖဖို့ကြီးဖဖို့ကြီးပြောင်းစားစားညင်းနေသွားတာပါလားဒုက္ခဒုက္ခဒုက္ခနောက်ဆုံးကြတော့ယံသူကရိုက်ထားတဲ့ဆိုးသွားကြီးရကျော်အော်နေရတယ်ကျော်ငိုနေရတယ်ကျော်ညစ်သွားနေရတယ်ကျော်လူလိန်အော်နေရတယ်ခန္ဓာတော်ဘူးမခန္ဓာတော်ဘူးဆိုပြီးတော့လူလိန်အော်နေရတယ်တိုင်တဲစရာလည်းဘယ်သူမှမရှိတော့ကိုယ်ယုံနိုင်မဲ့ကိုပြန်တိုင်တဲရတော့လားပေါ့ငါကြွေးထားတဲ့ခန္ဓာငါပြုပြင်ထားတဲ့ခန္ဓာဉာဏ်စလုံးအာကြီးလာကြီးလားနှိစလုံးရကြီးလားရက်စလုံးအာကြီးလာကြီးလားငါမခံနိုင်တော့ဘူးအဲရှော့ပေးပါဦးဟာရှော့ပေးပါဦးငါမခံနိုင်တော့ဘူးခန္ဓာရဲ့တုံ့ပြန်ကြလည်းနားထောင်ကြည့်ပါဦးဟာမရှော့ဘူးမရှော့ဘူးမခံနိုင်သေးပေါ့ဘောမကနံတိဘောအဲတို့အလိုရ။ဩငါခန္ဓာငါဘုအဲ့တော့ရက်ဆက်တာလား။နတ္တာနတ္တာနတ္တာအဲ့ခွာလိုက်တာလေ။အကြိုက်ခွဲတံမျိုးတော့ငါမကြိုက်။က
กูกันเอาไม่ใช่กันนั่นเลยต้องลงเนาะนิสาเจ็บผู้เจ็บผู้ทุกข์เหตุเจ็บผู้นัตตาขันธ์นี่ไงเจ็บผู้ไอ้รู้เจ็บผู้ที่ปองยันได้มาปองปองในมาแล้วคนนี้บางชั้นตาสุดแล้วเมื่อไรนั่งจะออกจากพิมพ์พิมพ์ตอนนั้นจะมาเยอะขันธ์รู้เลยเดี๋ยวพี่ป้าป้าตายน้องโยมมาเยอะแต่เราติดขัดตรงมาดันยองเดินพยองพยองในตัวเราไม่เกินเลยแม้สุราวากิริตาอารมณ์ยิ่งเนตเตียนี่บางอาทุกข์อารมณ์ลดเตเตียงารุสัตย์นะจารุเรจับบูดาเวงารุเนเธอไม่ยอมเก็บบุรุษเยี่ยมมาบุตุสัพยามาบุตรเอายองตอนนั้นเนี่ยจุกจุงกันกันเลยมาทำมาลันยองนี่สีร้องเลยมาติเบญญาเมียท้าวิโรมานิชิมาเปียสารสารสารสิ่งที่ยังลาอองมีลาอองตุลาอองเตลาอองจุดจะอัดตรงนั้นเวียบภาษีคงตรี